ဟုတ်ကျွန်တော်သူငယ်တန်းနေစဲန်တီတီစီမှာပါဟုတ်ဒီရက်ထွက်လာဟုတ်ဟိုចောင်းပြီးမှစလို့ပြီလားတင်ရတော့ចောင်းလုံးကကျွန်တော်ကဟိုပါပေါ့ဟိုကုတ်ကမင်းပေါ့အဲ့လိုဟုတ်လောလောဆယ်ရောနှစ်ပုတ်ဆိုပြီးတော့စီစဉ်နေရဗျဟိုကျွန်တော်ဆိုကျွန်တော်တော့တကယ်ဆိုကျွန်တော်ဒီចောင်းနဲ့ပတ်သက်လိုက်ဆိုကျွန်တော်ပေါ့နော်ဒါပေမဲ့ဟိုငကိုရီးကဟိုရေးထားပြီးသားမရှိတဲ့တည်းကျွန်တော်ရှိတဲ့စီစဉ်တွေကိုဆိုအောင်ပါဟိုလိုက်တော့မလိုက်ဘူးပေါ့နော်ဒီပွဲနဲ့ဒါပေမဲ့လည်းဟိုပြိသက်တွေဟိုဆရာဆံမတွေလာပြောပြတဲ့သဘောနဲ့ပဲဟုတ်ဆိုမှာပါဟုတ်ဟုတ်အမ်အရန်ဝမ်းသာပါလေကျွန်တော်ကိုကြောင်းကိုဒီလိုပြန်ပြီးတော့ဟိုဖြော်ပြခွင့်ရရအတွက်ကိုဟိုဘာနဲ့မှမတူဘူးပေါ့နော်ဟုတ်ကျွန်တော်သူရန်နဲ့မတူရဲ့နီးနဲ့ကျေးဇူးဆက်ခွင့်ရလိုက်တယ်ပေါ့ဟုတ်